တဘောစိတ်ကုန်းနေမုံတုံးပန်မေခင်ပြူရဲ့ဘေးရွာမှာနေတာကိုသိချင်းလာပါတယ်မိုင်းညူညူဆိုင်လို့ရဲ့ယူပြာကြီးမောင်းချေတော်တလေးတွေကဆွေအေးရွာပဲခွေတဘောကောင်းတဲ့ကလေးမရဲ့ရွာကိုအလေလာမယ်မင်းတို့အိမ်ရောက်တော့ွယ်မောင်းကိုပါချီမယ်အော်ဘစ်ကီကတ်လေးဒါမျိုးတွေကိုကိုငိုကကြွားမပြခြင်းနေမိုးနှစ်တော့ငဖားမကင်းရင်စားပြခြင်းနေသဘောကောင်းတဲ့ကလေးမရဲ့ခင်တို့အိမ်မှာမိန်မိန်စားခြင်းနဲ့